Hello အားလုံးမင်္ဂလာပါကျမကတော့ English Language Teachers ဒေါ်စိုးမော်မော်ဖြစ်ပါတယ်ဒီဗီဒီယိုလေးမှာနောက်ကျနေပြီဆိုတဲ့စကားကိုအင်္ဂလိပ်လိုဘယ်လိုပြောမလဲအဲ့စာကြောင်းလေးတွေကိုမျှဝေပေးချင်ပါတယ်ကိုကတငယ်ချင်းတယောက်နဲ့ချိန်ထားတယ်လမ်းမှာသွားနေတော့မို့ကွာနောက်ကျမယ်ထင်တယ်လို့ကွာဖုန်းဆက်လိုက်မယ်တငယ်ချင်းဖုန်းဆက်ပြောမယ်ဆိုရင် I'm running late I'm running lateဒါလမ်းမှာသွားနေတော့နောက်ကျနေပြီဆိုတာကိုဖုန်းဆက်ပြောတာဟိုချိန်ထားတဲ့နေရာကိုရောက်သွားပြီရောက်သွားတဲ့အခါမှာ I'm sorry I'm late အဲ့ကြတော့တောင်းမှမာတဲ့ငါနောက်ကျသွားတယ်ဒါချိန်တဲ့နေရာရောက်သွားပြီသူနဲ့ချိန်တဲ့လူနဲ့တွေ့တဲ့အခါမှာကိုကပြောတာ okay I'm sorry I'm late I'm sorry I'm late I'm sorry I'm late next one Sorry I lost track of time သူ့ရဲ့အဓိပ္ပာယ်ကကြတော့အချိန်ကိုမိသွားတာချိန်ထားတဲ့အချိန်ကိုငါမိသွားလို့နောက်ကျသွားတာဟင်နော်အဲ့ဒါကို Sorry I lost track of time Sorry I lost track of time Sorry I lost track of time ခေဒါတကယ်ချင်းအချင်းချင်းပြောတာပေါ့နော်တစ်ခါတည်းမှာလုပ်ငန်းခွင်မှာအရေးကြီးတဲ့ကိစ္စတွေချိန်ဆိုထားတဲ့အခါမှာကိုကနောက်ကျတယ်ဆိုတဲ့အကြောင်းကိုကြတော့ဘယ်လိုပြောမလဲ I'm apologize for the delay သူ့ရဲ့အဓိပ္ပာယ်ကနှောင့်နှေးသွားတဲ့အတွက်တောင်းပန်ပါတယ် I apologize for the delay I'm apologize for the delay this one နောက်တစ်ခုကကြတော့ please excuse my lateness သူ့အဓိပ္ပာယ်ကခွင့်လွှတ်ပေးပါနောက်ကျသွားတယ်ဒါလေး please excuse my lateness Please excuse my lateness. You know? Bye-bye. Have a nice day. See you next time.